အားလုံးမင်္ဂလာပါခင်ဗျာတက္က YouTube Channel ကနေပြန်လည်ကြိုဆိုပါရစေဒီဗီဒီယိုကတော့ပညာသင်ညီကိုတွေအတွက်အဓိကရည်ရွယ်ပြီးမျှဝေပေးနေတဲ့ EFI ရဲ့အခမဲ့သင်တန်းရဲ့စီလိုင်းနဲ့ပတ်သက်တဲ့အခန်းဆက်ဗီဒီယိုပါစီလိုင်းနဲ့ပတ်သက်ပြီးအပြစ်ရှာဖွေတဲ့နေရာမှာအများစုကဖြွေပတ်ဖြွေပစ်တာဖြွေအင်ဂျင်တာစတဲ့အကြောင်းအရာတွေကိုရှာဖွေကြပေမဲ့လို့စီလိုင်းနဲ့ပတ်သက်ပြီးမဖြစ်မနေတည်ထားရမယ့်အကြောင်းအရာတွေကိုရှိပါတယ်ဒါကတော့လူပင်သဘောတရားပါဒါနဲ့ပတ်သက်ပြီးတော့ storytelling ပုံစံပြောပြရမယ်ဆိုလို့ချင်းကျွန်တော်2019ခုနှစ်မှာ9သိန်းတန်သင်တန်းတစ်ခုကိုတက်ဖူးပါတယ်အဲ့ဒီသင်တန်းမှာသင်တန်းဆင်းတဲ့နေ့မှာဒီလူပင်သဘောတရားရဲ့အပိုင်းကိုကျွန်တော်တည်တည်ချာချာနားလည်ကြရတာပဲဖြစ်ပါတယ်ဒါတော့မှသင်တန်းဆင်းတဲ့နေ့မှာဆရာကသင်တန်းနဲ့ပတ်သက်ပြီးတော့တေချာနားလည်လားသဘောပေါက်လားအားရကျေနပ်မှုရှိလားဆိုပြီးမေးတဲ့အခါမှာကျွန်တော်လက်ညှိုးထောင်ပြီးတော့အားမရသေးဘူးကျွန်တော်ဒီအပိုင်းကိုမတေချာသေးဘူးဆိုပြီးပြန်ပြီးမေးလို့မှုဒီသဘောတရားကိုစင်ကာပူကပြန်လာတဲ့ဆရာတယောက်ကရှင်းပြခဲ့တာပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်အခုတည်ထားတဲ့အကြောင်းအရာလေးတစ်ခုကိုညီကိုတို့ကိုမျှဝေချင်တာပဲဖြစ်ပါတယ်ဒီလူပင်သဘောတရားဆိုတာက2မျိုးရှိပါတယ်ပထမတစ်ခုက open loop လို့ခေါ်ပြီးတော့ဒုတိယတစ်ခုကတော့ close loop ပါအင်ဂျင်တစ်လုံးပုံမှန်ခြေနေမှာ run နေပြီဆိုလို့ရှိရင် close loop ခြေနေလို့ခေါ်ဆိုပါတယ် close loop ခြေနေဆိုတာကတော့အောက်ဆီဂျင်စင်ဆာဒါမှမဟုတ်လို့ရှိရင် fuel ratio စင်ဆာရဲ့ data ကိုယူပြီးတော့မှ injector ကစီဖြန်းနေတဲ့ပုံစံမှာဒါကိုတော့ကျွန်တော်တို့ close loop ပုံစံလို့ခေါ်ဆိုပါတယ်ဒီ close loop ပုံစံဟာဘယ်အချိန်မှစပြီးအလုပ်လုပ်တယ်ဆိုလို့ရှိရင် engine ရဲ့ NOT လို့ခေါ်တဲ့ normal operation temperature ပုံမှန်အပူချိန်တစ်ခုကိုရောက်လာပြီးဆိုကမှ close loop ပုံစံနဲ့ injector ကစီဖြန်းပေးပါတယ်ကျွန်တော်တို့ကားတစ်စင်းရဲ့အပြစ်ကိုရှာဖွေကြတဲ့နေရာမှာ data string နဲ့ကြည့်ပြီးရှာဖွေတဲ့အချိန်မှာဒီ close loop ဆိုခေါ်တဲ့အခြေအနေကိုရောက်ခါမှသာ data ကြည့်တဲ့အခါအမှန်ကိုရနိုင်တာပဲဖြစ်ပါတယ်အကယ်၍ open loop အခြေအနေမှာပဲသွားပြီး data ကိုကြည့်မိတယ်ဆိုလို့ရှိရင်ကားတစ်စင်းရဲ့အပြစ်ကိုရှာဖွေတဲ့နေရာမှာမှန်ကန်တိကျအောင်ရှာဖွေနိုင်မှာမဟုတ်ပါဘူး open loop အခြေအနေဆိုတာကဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့fuel ratio sensor ဒါမှမဟုတ်လို့ရှိရင်အောက်ဆီဂျင်စင်ဆာရဲ့ data ကိုမယူဘဲနဲ့ injector ကနေပြီးတော့မှ ECU ကခိုင်းစေတဲ့အတိုင်း visit fuel injection လို့ခေါ်ဆိုတဲ့ပုံစံနဲ့စီဖြန်းနေတာပဲဖြစ်ပါတယ် visit fuel injection နဲ့စီဖြန်းတယ်ဆိုတဲ့နေရာမှာအောက်ဆီဂျင်စင်ဆာ fuel ratio sensor တို့ရဲ့ data ကိုမယူဘဲစီဖြန်းတာဖြစ်တဲ့အတွက်ကြောင့်စီနေခြင်းများခြင်းကို ECU ကဂရုမစိုက်ဘဲနဲ့စီကိုလိုတိုးပုံလျှော့ပုံစံမဟုတ်ပဲတသက်မှတ်ထဲဖြန်းပေးပါတယ်ဒီလိုအခြေအနေမှာ open loop ခြေနေလို့ခေါ်ဆိုပြီးတော့မှအကယ်၍ engine ပူလာပြီးဆိုကမှအဲ့ဒီလိုမျိုး visit fuel injection ကိုဖြတ်ချပြီးတော့မှ normal fuel injection လို့ခေါ်တဲ့ပုံစံနဲ့စီဖြန်းပါတယ် normal fuel injection လို့ခေါ်တဲ့ပုံစံနဲ့စီဖြန်းတော့မယ်ဆိုတာနဲ့တကယ်နဲ့ injector ဟာ MAF sensor ရဲ့ data အောက်ဆီဂျင် sensor ရဲ့ data တို့ကိုယူပြီးတော့မှ injector ကစီဖြန်းရတာပဲဖြစ်ပါတယ်ဒါလေးကိုကျွန်တော်တို့လက်တွေ့နမူနာပုံစံလေးနဲ့ကျွန်တော်တို့ကြည့်ကြရအောင်ကဲညီကိုတို့ open loop close loop ဆိုတာကိုမပြောခင်မှာ loop ဆိုတာလေးကိုကျွန်တော်တို့အရင်ပြောရအောင် loop ဆိုတာလေးကိုပြောလိုက်လို့ရှိရင် open loop close loop ကိုပြန်ပြောတဲ့အခါမှာပိုလွယ်သွားတာပေါ့ကျွန်တော်တို့ loop ဆိုတာကကွင်းဆက်လို့ခေါ်တယ် loop ဆိုတာကျွန်တော်တို့ကွင်းဆက်လို့ခေါ်တယ်ဒီကွင်းဆက်ကဘာလဲဆိုဒီမှာဒါပဲစဝိုင်းတစ်ခုတောက်လျှောက်အကြအလက်မရှိပဲတောက်လျှောက်ထိဆက်နေတယ်ဆိုလို့ရှိရင်ဒါကိုကျွန်တော်တို့ close loop လို့ခေါ်ဆိုတယ်တကယ်လို့ဒီလိုစဝိုင်းတစ်ခုကတောက်လျှောက်ထိဆက်နေတာမဟုတ်တော့ပဲနဲ့တဏှာရာမှာပြက်သွားပြီဆိုရင်ဆိုတော့ဒီမှာပြက်သွားပြီပေါ့ပြက်သွားပြီဆိုလို့ရှိရင်ဒီကွင်းဆက်ပြက်သွားတာဖြစ်တဲ့အတွက်ဒါကိုကျွန်တော်တို့ open loop လို့ခေါ်ဆိုတယ်ဆိုတော့ loop ဆိုတဲ့ကွင်းဆက်တစ်ခုတည် close ဖြစ်နေသလား open ဖြစ်နေသလားဆိုတဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှကားရဲ့အပြစ်ကိုရှာဖွေတဲ့နေရာမှာ open loop အခြေအနေလား close loop အခြေအနေလားဆိုတာကိုကျွန်တော်ကြည့်ပြီးတော့ကားရဲ့အပြစ်ကိုရှာဖွေရတာပဲဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကဒီ open loop close loop ကိုနားမလည်ပဲနဲ့ open loop အခြေအနေမှာသွားပြီးတော့ကားမှာ live data လို့ခေါ်တဲ့ကျွန်တော်တို့ data string တွေကြည့်ပြီးတော့မှကားရဲ့အပြစ်ကိုရှာဖွေတယ်အပြစ်တစ်ခုတွေ့သွားပြီပေါ့အပြစ်တွေ့သွားလို့သွားပြီးပြင်လိုက်တယ်ဒါပေမဲ့ကားဆက်နှူးတာကြာလာတဲ့ခါမှာ close loop ဖြစ်သွားတယ်ပူသွားတယ်ပေါ့ပူသွားတဲ့ခါမှာ close loop ဖြစ်သွားပြီဆိုတာနဲ့တပြိုင်နက်
စောစောကကျွန်တော်တို့ရှာခဲ့တဲ့အပြစ်ဒီပြောင်းသွားတယ်။ဘာကြောင့်ပြောင်းသွားလဲဆိုရင်ကျွန်တော်တို့ဒီနမူနာပုံလေးကျွန်တော်တို့တစ်ချက်ပြပေးမယ်။အဲ့ဒါလေးတစ်ချက်ကြည့်ကြအောင်။ဆိုတော့ဒါလေးကိုကျွန်တော်လောလောဆယ်ဖြတ်လိုက်မယ်။ဒီမှာကျွန်တော်တို့အလွယ်ပေါ့နော်ကျွန်တော်တို့ piston ရှိမယ်ဒီမှာ slit ရှိမယ်ဒီမှာ injector ကစီဖြန်းမယ်ဒါက injector ပဲဆိုပါစို့ကျွန်တော်တို့ INJ ဒါ injector စီဖြန်းမယ်ဒီမှာကျွန်တော်တို့ exhaust ရှိမယ် exhaust မှာဒီမှာ O2 ဒါမှမဟုတ်လို့ရှိရင် AF data ရှိမယ်ဒီဘက်မှာကျွန်တော်တို့ inlet ဘာရှိမယ်ဒီ intake ဘာဘက်မှာကျွန်တော်တို့ဘာရှိမလဲဆိုတော့ MF ရှိတယ်ပဲဆိုပါစို့ဒီ injector ကိုစီ piston ထိပ်ကိုစီဖြန်းလာဖို့ရသည်ကြည့်ရတဲ့ data တွေရှိတယ်ဥပမာအပြင်ပြောမယ်ဆိုလို့ရှိရင် ECD တွေရှိမယ် MF ရှိမယ် IAD ရှိမယ် O2 ရှိမယ်ဒီလိုမျိုး data တွေရှိတယ်ဒါပေမဲ့အခြေခံအကျဆုံးဒီဘာလဲဆို MF လို့ခေါ်တာရှိတယ်ပြီးလို့ရှိရင် O2 ဒါမှမဟုတ် AF လို့ခေါ်တယ်ဒီ sensor နှလုံးရဲ့ data ကိုကြည့်ပြီးတော့ injector ကစီဖြန်းရတယ် injector ကစီဖြန်းရတယ်ဆိုတဲ့နေရာမှာECU က injector ကိုစီဖြန်းခိုင်းတယ်ဆိုတော့ open loop closed loop နဲ့ဒီ injector စီဖြန်းတာကဒီ MF sensor O2 sensor တွေနဲ့ဘယ်လိုပတ်သက်နေလဲဆိုတာလေးကိုအလွယ်ဆုံးနည်းလေးကျွန်တော်လုပ်ထားတယ်။ဘာလဲဆိုလို့ကျွန်တော်တို့ဒီမှာ injector ရှိမယ်ကျွန်တော်ပြန်ပြမယ်เนาะ injector ရှိမယ်ဒီမှာကျွန်တော်တို့ဘာရှိမလဲဆိုလို့ရှိရင် O2 ရှိမယ်ဒါမှမဟုတ်လို့ရှိရင် AF ရှိမယ်ဒီမှာကျွန်တော်တို့ဘာရှိမလဲဆိုလို့ရှိရင် ECU ရှိမယ် ECU လို့ခေါ်တဲ့ကွန်ပျူတာရှိမယ်ဒီမှာကျွန်တော်တို့ MAF ရှိမယ်အကယ်၍ကားတစ်စင်းကအင်ဂျင်အေးနေတယ်ဆိုလို့ရှိရင် ECU က injector ကိုစီဖြန်းခိုင်းတဲ့နေရာမှာဘယ်လိုပုံစံဖြန်းခိုင်းလဲဆိုလို့ရှိရင်ဒါ loop ဆိုတဲ့ဂွင်းကြီးပေါ့နော်ဒီ loop ဆိုတဲ့ဂွင်းကြီးမှာ ECU ကinjector ကိုစီဖြန်းခိုင်းတဲ့နေရာမှာ O2 sensor ရဲ့ data ကို ECU ကလောလောဆယ်လက်မခံသေးဘူးမယူသေးဘဲနဲ့ ECU ဒီ MAF sensor data ကိုကြည့်ပြီးတော့ injector ကိုစီဖြန်းခိုင်းတယ် injector ကတော့ O2 စီကို data ပို့နေတာပဲဒါပေမဲ့ဒီနေရာမှာ ECU က O2 data ရဲ့ O2 sensor ရဲ့ data ကိုလောလောဆယ်လက်မခံသေးဘဲနဲ့injector ကိုစီဖြန်းခိုင်းတာဖြစ်တဲ့အတွက်ကြောင့်ဘာဖြစ်လဲဆိုလို့ရှိရင်ဒီနေရာမှာ O2 ရဲ့ data ဒီပြတ်တောက်နေတယ် O2 ရဲ့ data ကိုဒီ ECU ကလက်မခံဘဲနဲ့ပြတ်တောက်နေတာဖြစ်တဲ့အတွက်ကြောင့် loop ဆိုတဲ့ဒီဂွင်းဆက်ကြီးတစ်ခုလုံးမှာဒီနေရာမှာပြတ်တောက်နေတယ်ဒီအခြေအနေကိုကျွန်တော်တို့ open loop လို့ခေါ်ဆိုတယ်ဒါဘယ်အခြေအနေလဲဆိုလို့ရှိရင်အင်ဂျင်အေးနေချိန်လို့ဆိုလို့တယ်အင်ဂျင်အေးနေချိန်မှာဆိုလို့ရှိရင် ECU က injector ကိုစီဖြန်းခိုင်းတဲ့နေရာမှာဘယ်လိုပုံစံဖြန်းခိုင်းလဲဆိုလို့ရှိရင်ကျွန်တော်တို့ basic fuel injection လို့ခေါ်တဲ့အခြေခံစီဖြန်းစနစ်ပုံစံနဲ့ဖြန်းခိုင်းတယ်ဒီ basic fuel injection နဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့မှာဗီဒီယိုတစ်ပုဒ်တင်ပေးထားပါတယ်ညီကိုတို့သွားကြည့်လို့ရပါတယ်အကယ်၍မကြည့်ရသေးရင်ပြောတာပါ open loop အခြေအနေမှာ ECU က injector ကိုစီဖြန်းခိုင်းတဲ့နေရာမှာbasic fuel injection နဲ့ဖြန်းခိုင်းတယ် basic fuel injection နဲ့ဖြန်းခိုင်းတဲ့နေရာမှာ O2 sensor ရဲ့ data ဒီဘလောက်ပဲရှိရှိ ECU ဒီလက်မခံပါဘူးလုံးဝမယူပါဘူးအကယ်၍ဒီ open loop အခြေအနေလို့ခေါ်တဲ့ O2 sensor ရဲ့ data ကိုလက်မခံသေးဘဲနဲ့စီဖြန်းခိုင်းတဲ့အချိန်မှာအကယ်၍စီလိုင်းကြောင့်စက်တက်ရှည်လာရင်အဖြေဒီတစ်မျိုးဖြစ်တယ်အင်ဂျင်ပူလာပြီကျွန်တော်စက်နှိုးတာကြာလာလို့အင်ဂျင်ပူလာပြီအင်ဂျင်ပူလာပြီဆိုလို့ရှိရင်ECU ဒီအင်ဂျင်ပူလာပြီးဖြစ်တဲ့အတွက်ကြောင့် O2 sensor ဒါမှမဟုတ် AF sensor ရဲ့ data ကိုယူပြီးဆိုတဲ့အချိန်မှာဒီမှာ green set ဖြစ်သွားတယ်ဒီပုံစံမျိုးတောက်လျှောက်လဲပြီး ECU ဒီ MF sensor ရဲ့ data နဲ့ O2 sensor ရဲ့ data ကိုယူပြီးတော့မှ injector ကိုစီလန်းဖြန်းခိုင်းပြီး injector ကစီဖြန်းတဲ့နှုံထားသည်စီများသွားလားနည်းသွားလားဆိုတော့ဒီ MF sensor ရဲ့ဝင်လာတဲ့လေပမာဏသည်များလားဒါမှမဟုတ်လို့ရှိရင်injector ရဲ့စီဖြန်းတဲ့ပမာဏဒီများလားဆိုတဲ့ဒီအခြေအနေနှစ်ခုကိုဒီကနေပြန်စောင့်ကြည့်တယ် O2 AF ကနေစောင့်ကြည့်တယ်ဒီကပြန်စောင့်ကြည့်လို့နဲချင်းများချင်းစီများတာလေများတာဆိုတဲ့အခြေအနေတစ်ခုကို ECU ကနေ O2 ရဲ့သတင်းပို့ချက်ရတဲ့နေယူတယ်ယူပြီးပြီဆိုတော့ MF sensor ရဲ့အခြေအနေရ injector ရဲ့ password ကိုများချဲ့ပေးရမလားနည်းနည်းပဲချဲ့ရမလားဆိုပြီး
ဒီပုံစံမျိုးတပတ်လဲသွားပြီဆိုလို့ဒါကိုကျွန်တော်တို့ close loop လို့ခေါ်ဆိုတယ်ကားပြင်လို့ကျွန်တော်တို့ live data ဒါမှမဟုတ် data stream ကိုကြည့်ပြီးကားပြင်တဲ့နေရာမှာဒီအခြေအနေမှာသွားကြည့်ပြီးကားပြင်အဖြေမှန်မရဘူးမှန်ကန်တဲ့ပြုပြင်မှုလည်းမဖြစ်ပါဘူးဒါကြောင့် open loop အခြေအနေမှာဖြစ်နေသေးတယ်ဆိုရင်ကျွန်တော်တို့ဒီ close loop ဖြစ်အောင်စောင့်ရမယ်ဆိုတော့ဘယ်အချိန်မှာ close loop ဖြစ်မလဲဆိုလို့ရှိရင်ကြည့်လို့ရတဲ့နေရာတွေဒီကျွန်တော်အလွယ်ပြောမယ်ဆိုလို့ရှိရင်နံပါတ်1အနေနဲ့ O2 ဒါမှမဟုတ်လို့ရှိရင် AF ရှိမယ် O2 စင်စာရဲ့ data တက်လာပြီ AF စင်စာရဲ့ data တက်လာပြီဆိုလို့ရှိရင်လည်းကျွန်တော်တို့ engine ဒီ close loop ဖြစ်သွားပြီလို့သိနိုင်တယ်နောက်နံပါတ်2တစ်ချက်ကဖန်လဲလာပြီဆိုတဲ့အချိန်မှာလည်းသိမှာဒီဖန်ဆိုတဲ့နေရာမှာဘက်ကောဖန်နေလိုမျိုးရှိမယ်ဒါမှမဟုတ်လို့ရှိရင်ဖန်ကိုတိုက်ရိုက်လဲအောင်လှုပ်ထားတာတွေရှိမယ်အဲ့ဒီလိုမျိုးဆိုလို့ရှိရင်ဖန်ရဲ့ data ကိုသွားကြည့်လို့မရဘူးဒါကြောင့်ဖန်ဒီတရတီတော့တွက်လို့မရဘူးတရတီတွက်လို့ရတာဒီ O2 ဒါမှမဟုတ် AF ရှိမယ်နံပါတ်3ကျွန်တော်တို့ ECD ရှိမယ် ECD လို့ခေါ်တဲ့ engine coolant temperature sensor ရှိမယ်ဒါတွေကိုသွားကြည့်ပြီးကျွန်တော်တို့နောက်ထပ်အလွယ်ဆုံးနည်းနဲ့ပြောမယ်ဆိုလို့ရှိရင်အပေါ်ပိုင်းအဲ့ဘက်ဇုံကင်ပြီးကြည့်ကြတယ်ဗျာအများဆုံးပြောအဲ့ပုံစံမျိုးတွေနဲ့ကျွန်တော်တို့ဒီ engine ပူလာအေးလာဆိုတာကိုကြည့်လို့ရတယ် close loop ဆိုတာဒီ engine ပူလာတဲ့အခြေအနေ engine ပူလာတဲ့အခြေအနေကဒီ O2 ရဲ့ဒါမှမဟုတ်လို့ရှိရင် AF ရဲ့ data တက်လာတဲ့အခြေအနေကိုကျွန်တော်တို့ close loop လို့ခေါ်ဆိုတယ်ဒီ O2 ရဲ့ data AF ရဲ့ data တက်မလာမချင်းအခြေအနေကိုကျွန်တော်တို့အနေနဲ့ open loop လို့ခေါ်ဆိုတာပဲဖြစ်ပါတယ်ဒါတော့ဆိုညီကိုတို့လည်းသဘောပေါက်မယ်ထင်ပါတယ်ကျွန်တော်အနှစ်ချုပ်လေးပြန်ပြောမယ်နော် open loop close loop ဒီဘာကြောင့်အရေးပါလဲဆိုလို့ရှိရင်အကယ်၍ open loop အခြေအနေမှာစီလိုင်းကြောင့်ဆက်တက်ရှည်ရင်အဖြေဒီတစ်မျိုးဖြစ်ပါတယ် close loop အခြေအနေမှာစီလိုင်းကြောင့်ဆက်တက်ရှည်ရင်အဖြေဒီတစ်မျိုးဖြစ်ပါတယ်အကယ်၍ကျွန်တော်တို့က open loop နဲ့ close loop ရဲ့သဘောတရားကိုနားမလည်ဘူးဆိုလို့ရှိရင်စီလိုင်းကြောင့်ဆက်တက်ရှည်တယ်ဆိုတာနဲ့ဒီပြန်နဲ့ကျွန်တော်တို့ဖြွယ်ပတ်ဖြွယ်ဖြစ်တာကနေစပြီး injector တိစီလိုင်းနဲ့ပတ်သက်တဲ့တစ်လျှောက်လုံးကိုလိုက်စစ်တော့ပါဒါဆိုကျွန်တော်တို့ကဘာဖြစ်သွားလဲဆိုတော့ customer အတွက်အချိန်ကြီးကုန်ကျမှုတွေရှိမယ်ငွေကြေးကုန်ကျမှုတွေရှိမယ်ကျွန်တော်တို့မှာလည်းပို့ပြီးတော့ခွန်အားစိုက်ထုတ်ရတာတွေရှိမယ်အကယ်၍ကျွန်တော်တို့ open loop နဲ့ close loop ဆိုတဲ့အခြေအနေနှစ်ခုကိုနားလည်တယ်ဆိုလို့ရှိရင် open loop ကြောင့်အကယ်၍ဆက်တက်ရှည်ရင်အဖြေဒီတစ်မျိုးရှိတယ် close loop ကြောင့်အဖြေဒီဆက်တက်ရှည်လိုက်အဖြေဒီတစ်မျိုးရှိတာဖြစ်တဲ့အတွက်ကြောင့်အဖြေရှာတဲ့နေရာမှာကျွန်တော်တို့အနေနဲ့ပို့ပြီးတော့မြန်ဆန်တယ်ထိရောက်တယ်ပြုပြင်ရတဲ့လူအတွက်လည်းတက်တာသလို customer အတွက်လည်းငွေကုန်ကြေးကျကနေစပြီးတော့အချိန်တွေအထိပို့ပြီးတော့အများကြီးတက်တာသွားတယ်ဆိုတော့ဒီ loop ဆိုတဲ့ဂွင်းဆက်သဘောတရားကြီးပြတ်နေတယ်ဆိုလို့ရှိရင် open loop လို့ခေါ်ပါတယ်ပြတ်နေတယ်ဆိုတာဒီတခြားမဟုတ်ပါဘူး O2 sensor ဒါမှမဟုတ် AF sensor ရဲ့ data ကိုမယူဘဲနဲ့ ECU ကနေပြီးတော့မှကျွန်တော်တို့ injector ကိုစီဖြန်းခိုင်းပါတယ် injector ကိုစီဖြန်းခိုင်းတဲ့နေရာမှာဒီ ECU က O2 sensor ဒါမှမဟုတ်လို့ရှိရင် AF sensor ရဲ့ data ကိုလုံးဝမယူသေးဘဲနဲ့ injector ကိုသူ့ရဲ့စိတ်ကြိုက်ဖြန်းခိုင်းပြီဆိုလို့ရှိရင်ဘာလဲဆိုလို့ရှိရင် open loop လို့ခေါ်ဆိုပါတယ်ဒီနေရာမှာဒီဂွင်းဆက်ပြတ်သွားပြီ O2 sensor ရဲ့ data မရတော့ပဲဂွင်းဆက်ပြတ်သွားပြီလို့ဆိုလိုပါတယ်တကယ်လို့ ECU ဒီ O2 sensor ရဲ့ data ကိုလည်းလှမ်းပြီးတော့ယူလာပြီဆိုလို့ရှိရင်ကျွန်တော်တို့ ECU ကစီဖြန်းခိုင်းတာဒီ injector ကိုစီဖြန်းခိုင်းတဲ့နေရာမှာ MF sensor ရဲ့ data ကိုလည်းယူတယ် O2 sensor ရဲ့ data ကိုလည်းယူတယ်အဲ့ဒီတော့ကျွန်တော်တို့ O2 ကနေပြန်စမယ်ဆိုလို့ရှိရင်ဒီပုံစံမျိုးသွားပြီဒီမှာ injector စီဖြန်းပြီ injector ကစီဖြန်းလိုက်တဲ့အခါမှာ O2 ဒါမှမဟုတ် AF ကနေစောင့်ကြည့်နေတဲ့အခါမှာစီများသွားလားနည်းသွားလားဆိုတာကို O2 sensor နဲ့သိတယ်သိတဲ့အခါမှာ ECU ကိုပြန်ပြောတယ်အဲ့ဒီပုံစံမျိုးနဲ့ O2 ကနေပြီးတော့မှ ECU ကိုပြောတယ် ECU က MF နဲ့ O2 ရဲ့ data ကိုကြည့်ပြီးတော့မှ injector ကိုစီဖြန်းခိုင်းတယ် injector ကစီဖြန်းတဲ့ပမာဏတည်နည်းလားများလားဆိုတာကိုကျွန်တော် O2 ကပြန်စောင့်ကြည့်တယ်ဒီပုံစံမျိုးတောက်လျှောက်ဆက်ပြီးတော့သွားနေတာကို close loop အခြေအနေလို့ကျွန်တော်တို့ခေါ်ဆိုတာပဲဖြစ်ပါတယ်ဆိုတော့ဒီလောက်ဆိုရင်ညီကိုတို့လည်း open loop close loop နဲ့ပတ်သက်ပြီးတော့နားလည်မယ်လို့ထင်ပါတယ်အခုကြည့်နေတဲ့ညီကိုတွေအနေနဲ့ကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ပြီးအားပေးကြဖို့ညွှန်လင့်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်နောက်ထပ်ကျွန်တော်အသစ်တော့ video တွေတင်တဲ့အခါမှာညီကိုတို့အနေနဲ့ subscribe လုပ်ထားတယ်ဆိုလို့ရှိရင်ကျွန်တော် channel ကိုတကူတက video အသစ်တင်ပြီလားဆိုတာလာကြည့်စရာမလိုဘဲနဲ့လိုရင်းတကူညီကိုတို့ရဲ့ဖုန်းဒါမှမဟုတ်လို့ computer tablet တွေမှာလာပြီးတော့ noti တက်မှာဖြစ်တဲ့အတွက်ကြောင့်noti တက်ပြီဆိုတာနဲ့တပြိုင်နက်ကျွန်တော် video အသစ်တင်ပြီဆိုတာသိပြီးတော့လာပြီးတော့ကြည့်ရှုလို့ရမှာဖြစ်တဲ့အတွက်ကြောင့်ပညာသင်ညီကိုတွေအနေနဲ့အကယ်၍ subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe ဆိုတဲ့ clock ကိုနှိပ်ပြီးတော့အားပေးကြဖို့အားလုံးကိုတောင်းဆိုပါရစေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတကား YouTube channel ပါအကယ်၍ဒီ open loop close loop နဲ့ပတ်သက်ပြီးမရှင်းလင်းတာနားမလည်တာတွေရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ video ရဲ့အောက်မှာလာပြီးတော့ဝင်ရောက်ဆွေးနွေးနိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ